နာသနာတော်နှစ်2564နှစ်ကောဇာတက္ကရစ်1382ခုနှစ်တတော်လာဇန်9ရက်2020ပြည့်နှစ်ဒီဇင်ဘာလ21ရက်တနင်္လာနေ့စင်ကာပူနိုင်ငံဥက္ကဋ္ဌထူဒေါ်စန္ဒအောင်သာမင်းတိဟထူသမီးစုတိရိထူမိသားစုတို့ဤဓမ္မပူဇာတရားအလှူတော်မင်္ဂလာအခမ်းအနား၌အမတ္တဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်တော်ဗြဟ္မစရိယအကျင့်ဤအမဲဆက်များအကြောင်းတရားဒေသနာတော်ဘုရားမြတ်စွာဤမဟာကရုဏာကုံကိုအာယုံပြုကတိကျဖွဲ့ဆိုအပ်သောဝန္ဒနာပထမအာတိတကထာကိုရွတ်ဆုပ်ပူဇော်ခြင်းဖြင့်ဓမ္မသဘင်ခန္ဓာကိုစတင်ညာရအောင်ယောကပကောတိဟိပိယပမေယံကာလံကရွန်တော်အတိဒုက္ခရဏိခေရံကတောလောကဟိတယာနာထောနမောမဟာကရုဏိကတတ္တယောနာထောဝိနိယမြတ်စွာတတဝါဤချမ်းသာစီးပွားလိုလတောင်းတကုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖျားသည်ကပ္ပဂေါတိဟိပိဂရေကဘာအေအတွက်တင်ချာတို့ဖြင့်တော်လဲအဘေမိယံဤအတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအတင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဟိတယတတလောကဤအကျိုးစီးပွားလို့ငါအတိဒုက္ခရဏီဥစ္စာအသက်ချေလဲအင်းငါမေတ္တာကြီးမှာသမိသာနှင့်တထာဇနီဆញ្ញင်းကြီးဟုစေတိထဘွယ်ငါးသွဲအစုအလုံးခဲရင်တော်မူတို့ကိုကရွန်တော်ဖျားဖြစ်ရန်ဤတန်ကျိုးကုတ်အာထုတ်တော်မူရသည်ဖြစ်၍ခေရန်လက်ခြေမျက်လုံးအသက်ဆုံးလည်းနှလုံးစိတ်ဝံကိုရောဤပင်မခြင်းသို့ကတောဝတဏံချိန်ဖမားစွာရောက်တော်မူကြရရှာလိမ့်မည်မဟာကရုဏီကတ္တတဝါများယင်ဝေသားကဲ့သို့တနာချစ်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတန်တနာထသဝိနည်းများစွာတတဝါဤချမ်းသာစီးပွားလိုလတောင်းတကုန်ပေါင်းခါသဖြင့်နာထပညာထိုးရှင်တော်မြတ်ဖရာအားနမောယုသိပြောင်းပြော့မန်ကုန်လျော်၍ကြောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်မသိဖြစ်ပါစေတည်းဖြမစရိယအကျင့်ဤအမဲဆက်များမြတ်စွာဘုရားကိုယ်တိုင်ဟောကြားခဲ့တဲ့အင်္ဂုတ္တရနိကေတတ္တကနိဗ္ဗာန်မှာလာတဲ့မိထုနတုတ်ဆိုတာအဲ့ဒီတုတ်ကိုရှင်းလင်းပြီးတော့ဟောကြားมาဖြစ်တယ်မြန်မာနိုင်ငံမှာတော့မိတုငယ်9ပါးလို့ဆိုကြတယ်ပေါ့နော်အဲ့မြတ်စွာဘုရားဘယ်ပုံဟောရလဲဆိုတော့မူရင်းလေးကိုသိရှိနားလည်အောင်ဒီတုတ်တန်အကြောင်းကိုစတဲ့ဟောမှာဖြစ်ပါတယ်တုတ်တန်နဲ့ပါတဲ့စကလုံးလေးတွေကိုဘာသာပြန်ပြီးတော့ညမလို့ရှင်းလင်းဟောကြားမှာဒီတုတ်တန်ဖြစ်ပေါ်လာပုံအကြောင်းလေးရတယ်မိကုန်းလေးမိရကနေဖြစ်ပေါ်လာတာဖြစ်လို့ညတော့အချင်းကိုချင်းညာတဲ့ပုံကိုယ်တွေမသားပွဲလိုင်းတာပွဲရသဗျာကိုယ်တိုင်ငါဟောကြားတာဖြစ်တယ်လောကမှာဗြမစာရီလို့ခေါ်ကြတာရှိတယ်ပေါ့နော်ဗြမစာရီဆိုတာမြတ်သောအကျင့်ကိုကျင့်တဲ့ပုဂ္ဂိုလ်ဗြမစာရီ
ပြမစရိယကျတော့မြတ်တော်အကျင့်လို့ဆိုလို့ပဲအဲ့ဒီပြမစရိယတို့ပြမစာရီတို့ဆိုတာဒီနှစ်ပုဒ်ဟာဆက်ဆက်ပြီးတော့နေတယ်နေရာတိုင်းမှာတော့အတိတ်မတူတတ်ဘူးသို့တော့မြတ်တော်အကျင့်ဆိုတာကျင့်တော့တူတယ်မြတ်တော်အကျင့်ရှိသူပြမစာရီပြမစာရီမြတ်တော်အကျင့်ရှိသူပြမစရိယကမြတ်တော်အကျင့် ဒီတုတ္တမဗာရဲ့ပြမစာရီတို့ပြမစရိယတို့ဆိုတဲ့မြတ်သောအကျင့်ဆိုတာတခြားကိုညွှန်းတာမဟုတ်ဘူးရှင်ကြီးတဲ့စကလုံးနဲ့ပဲပြောလို့ရမယ်ဒီဟာတော့เนาะတမန်စကလုံးနဲ့ပဲပြောကြအောင်ကာမဆက်ဆံမှုမရှိတာကာမဆက်ဆံမှုမရှိတဲ့အကျင့်ကိုပြမစရိယလို့ခေါ်တယ်တခြားနေရာမှာတော့ဒီပြင်ဒီပေတွေတွေပါ ကာမဆက်ဆံမှုမရှိဘူးဆိုတာရှိပါတိလာသောတိတဲ့ခါကျတော့မှတ်မိကြလိမ့်မယ်အပြမစရိယဝေရမဏိသိခာဗရံသမာရိယာမိအဲ့ဒီအပြမစရိယရဲ့ဆက်ကျင်မဲ့ကပြမစရိယပဲเนาะရှိပါတိလာသောတိပြီဆိုရင်အပြမစရိယကာမိတုမိဆာဆာရအစာအပြမစရိယဝေရမဏိသိခာဗရံသမာရိယာမိအဲ့ဒီအပြမစရိယပြမစရိယ အပြမစရိယဆိုတာကာမဆက်ဆံမှုမရှိတာလို့ဒီအဓိပ္ပာယ်ကိုရှေးဥစွာမှတ်သားအောင်။အဲ့ဒါနဲ့ပတ်သက်ပြီးတော့စကားကိုတိတုတ်တန်ဖြစ်ပေါ်လာပုံမူစတဲ့ပြီးတော့မှတ်တမ်းတင်ထားတာတော့တာဝတိမြို့မှာကောသရမင်းကြီးရဲ့ပရောဟိတ် ဆရာပုံနာရရှိတယ်သူရဲ့နာမည်ကိုတော့ယာဒုနာမည်နဲ့ပဲဇာနုတ်တော်နိလို့ခေါ်တယ်ဇာနုတ်တော်နိဆိုတဲ့အဓိပ္ပာယ်ကယာဒုရဲ့အမည်နာမပုရောဟိတပရောဟိတ်ဘုရင်ရဲ့အကြံပေးတရားပြေကိစ္စတွေရဲ့ဒီကိစ္စတွေကိုအကြံဉာဏ်ပေးပြီးတော့မင်းဆရာလုပ်တဲ့အလုပ်ယာဒုပေါ့ဘုရင်ရဲ့အကြံပေးယာဒု မင်းเสียရရူပေးထားတဲ့ပုဂ္ဂိုလ်သာနုတော်နေလို့ခေါ်တယ်သူနာမည်ရင်းတော့မဟုတ်အဲ့ဒီဇာနုတော်နေရရူရှိတဲ့မင်းရဲ့ဆရာပုံနာကြီးကရသဗျာနဲ့ဆုံတဲ့အခါမှာသူမေးတဲ့မေးခွန်းလေးကဘယ်လိုမေးလိုက်တယ်ဆိုဘဝံပိနောဂောရမောပြမစာရိပဋိသနာတိပါဠိလို မြတ်မလို့ကျတော့အရှင်ဂေါရမလဲပဲပြမစာရီလို့ဝန်ခံပါသလားသူပြောလိုက်တဲ့စကားမှာရှင်ဂေါရမဟာပြမစာရီလို့ဝန်ခံပါသလားလို့တွေမဟုတ်ပဲနဲ့အရှင်ဂေါရမလဲပြမစာရီလို့ဝန်ခံပါသလားဟောမြတ်တော်အကျင့်ကိုဆိုလိုတာကကာမဆက်ဆံမှုကင်းသူလို့ဝန်ခံသလားလို့မြတ်စွာဘုရားကိုမေးတဲ့မေးခွန်းပဲဒါပါလို့မေးတာတော့ဆို ပြမစာရီတွေကလောကမှာအများကြီးရှိတယ်။အိမ်တော်မပြုတ်ဘဲနဲ့နေတာကိုလည်းပြမစာရီလို့ခေါ်တာကိုဆိုပါစို့ပြမနာတွေရဲ့အယူဝါဒမှာအသက်40ရှစ်နှစ်ထိအောင်ဝေဒကျမ်းတွေကိုသင်ကြားနေတဲ့အခါမှာအိမ်တော်မပြုတ်အောင်သူတို့လိုက်နာပဲထုံးတာပြမနာမျိုးတွေအားလုံးဟာအဲ့ဒီအတွင်းမှာအိမ်တော်မပြုတ်ကိုမရှိဘူး။ သက်40နှစ်ရှစ်နှစ်တွင်မှာအိမ်တော်မပြုတ်အောင်အဲ့ဒါကိုသူတို့ကပြမစာရီလို့ခေါ်တယ်ဝိရာကျန်းနေသင်နေတဲ့အချိန်ကိုပြမစာရီကာမဆက်ဆံမှုမပြုတ်ပါဘူးလွတ်လွတ်အဲကနေ့ခေတ်တော့အမျိုးဆုံးခေါ်ကြမှာပေါ့လေလူပြိုကြီးခေါ်ပြိုကြီးခေါ်ပေါ့ပြမစာရီဆိုတာကာမဆက်ဆံမှုမပြုတ်တာသူတို့ဆိုလို့အဲ့သူတို့ရဲ့စီဥပဒေစီကံအရာ အသက်40ရှစ်နှစ်ဝိရာကျန်းတွေကိုတင်ယူနေရတာတင်ယူရဲဆိုတာသူတို့ကစာအုပ်ဖတ်ရတာမဟုတ်ဘူးဆရာကနှုတ်တိုက်ချပေးတာတွေကိုဟိုတဲ့လိုက်ဆိုပြီးတော့မှတ်ကြရတာဆိုအတော်ကျိုးစားရတဲ့စနစ်ပေါ့နော် oral traditionလို့ခေါ်တယ်အခုကပြမပြေးမှာကလေးလေးတွေကိုအီတီပီတော့ချပေးတယ်လို့ပဲဝိရာကျန်းတွေကိုသူတို့နှုတ်တိုက်ချပေးတာဆရာအဲ့ဒါကိုနှုတ်တိုက်ရွတ်ဆိုကြရတယ် အဲ့လိုသင်နေတဲ့အချိန်ပိုင်းဟာသူတို့ဘယ်နှစ်နှစ်ထီအောင်လို့ဆိုအသက်
ဒီစနေနှစ်နှစ်တည်းအောင်အိမ်တော်မြို့ကမရှိဘူးအဲ့ဒါကိုဗြဟ္မာစာရီလို့သူတို့ခေါ်တယ်ဗြဟ္မာစာရီလို့ခေါ်တယ်အဲ့တော့သူတို့ဗြဟ္မာနာလောကမှာဗြဟ္မာစာရီလို့အိမ်တော်မပြုတ်တဲ့ပုဂ္ဂိုလ်တိုင်းကိုဗြဟ္မာစာရီလို့ဒီနာမည်ပေးထားတယ်လို့ရသော်ဗျာကြတော့သူကစဉ်းစားတယ်ဖရာရဲ့အကြောင်းကိုသိတယ်ရသော်ဗျာဟာတင်ကမိုးခင်တော့က ทีนั้นสิได้ขันธ์5พี่တော့ရှင်းတော်တရာနဲ့အိမ်အောင်မြုပ်ခဲ့တယ်ဆိုတာသူသိတယ်။အော်ဒီအကြောင်းนี่သိတယ်ပေါ့။ရှင်းတော်တရာနဲ့အိမ်အောင်ကြပြီးတော့ตาလေးတယောက်မွေးဖွားမှာတော်ထွက်လာတယ်ဆိုတာလည်းသိတယ်။ဘာသူစဉ်းစားတာပေါ့။အိမ်အောင်ရှိခဲ့တဲ့ပုဂ္ဂိုလ်တယောက်သူတို့ဗြဟ္မာမျိုးကတော့အိမ်အောင်ကိုမရှိရဘူးပေါ့။ တရားဝင်ဖြစ်မှာပေါ့နော်တရားမဝင်တာတော့ပြောလို့မရဘူးတရားဝင်အိမ်တော်မရှိရအဲ့တော့ဂေါရမမြတ်စွာဘုရားကသင်္ကန်းမိုးခဲ့ခင်ကသူကအိမ်တော်ရှိခဲ့အဲ့တော့ကြောင့်အရှင်ဂေါရမလဲပဲဗြဟ္မာစာရီလို့ဝန်ခံပါသလားဆိုသူတို့ဗြဟ္မာရီဗြဟ္မာစာရီနဲ့မြတ်စွာဘုရားရဲ့ဗြဟ္မာစာရီကိုသူကတိုင်းတာခြင်းနဲ့သဘောနဲ့မေးလိုက်တယ်မေးခွန်းဖြစ်တယ်ဒီမေးခွန်းအဲ့တော့မြတ်စွာဘုရားက ရှင်းရှင်းပြတ်ပြတ်ပဲဖြေလိုက်တဲ့သူ့ကိုနော်မြတ်စွာဘုရားဖြေပုံကတော့တော်တော်ပြတ်သားတဲ့အဖြေနည်းကနဲ့ဖြေတာဝန်ခံပါတယ်လို့တာမန်ဖြေတာမဟုတ်ဘူးမြတ်စွာဘုရားယံဟိတံဗြဟ္မနာတမ္မာဝရမနောဝရိယဆိုလိုတဲ့အတိပဲကဗြဟ္မစရိယကိုကျိုးပေါက်ပျောက်ချာကွက်ချာမထင်အောင် ပြီးပြီဆိုဆိုစင်စင်ကြဲကြဲမြတ်သောအကျင့်ကိုကျင့်တဲ့ပုဂ္ဂိုလ်လို့ပြောမယ်ဆိုရင်ငါ့ကိုပဲပြောရအောင်ဆိုရယူယူမြတ်သောအကျင့်ကျင့်ဦးနေမှာကဘူးအမဲဆက်မရှိအောင်ပြည့်စုံတဲ့တန်ရှင်းတဲ့ဗြဟ္မာစရိယကိုကျင့်တဲ့ပုဂ္ဂိုလ်လို့ပြောလို့ရှိရင်ငါ့ကိုပြောငါတယောက်တည်းကိုသာပြောလို့ရမယ်မြတ်စွာဘုရားဒါယူယူဖြစ်လဲတံမဟုတ်ဘူးနော်မြတ်သောအကျင့်ကိုကျင့်တဲ့ပုဂ္ဂိုလ
Amazed him, but ten net. Yando, a jingle, give you some room. Chin do pit day, look. Say a woman, that's of ya. Chu pop your judging machine. Jamasaria saw. Amazed him, but ten net, Jamasaria. Sinjere, Jamasaria, chin and yama, sinje mu. Of your massari look, name corny javi mellow. Did he bony as she named it? Yes, of Yara, do need it. Money, Piama picking, dormitory, I know she get. Solo be it now, ma, done it by the video. Low what dungeons and jetty, Surago, when I won't come like him if she go. Oh, yes, of Yago, me, yes, of Yah, Tilu, woman named Pianja Dada, Jay Wong, a han heap, Yamana, Akandan. Jura Pyatta Mishivu, Isseda, Bauta Mishivu, Adavala, Kwajya Mishivu, Agamadam, Pyaujya Mishivu, Honaliya Pyat, Inaliya Pyat, Sika, Piyong Lai Nao, Suwadu, Ngavadi La Sanoshi, Panaribada Choyene, Nao Song Pyate, Tura Miriya Choyene, Sane, Songma Pyatoshi, Jura Pyatta Lukon, no? Nari piani, jupiat de lukor, kanda lukor. Say da surano, charega, the kabo lady, chulundara, erajara, about the lukor. A woolly de kuha, nakansu galushi, piat de luwe kora, really, a legoma, about she, about the lukor, no? Anyway, a boga, set galushi, kwaja lukor. Deta, suwazu, Kami Dumeza Rabia de Muda or Rabia de Sabiro Pieto. Ain't Nakua Sani, Sanido. A jalo cord, quajalo cord, a little quajapia lam shoe. Now Pio Jasura de Quecho. Panariba Dara Lone Arina and Amlomu. Kami Dumeza Zara Lone Muda or Amlom. Quajo Lady Dora. Elu Hamulu. Kujendi lana pada biro, hona
Mashivene. Nama. A me song Mashio. Sinjere. Piso ne yado jing uchena. Abe. I will be my tizagaha. Manelu. Tilu filada. Tama pilushi. Tizagaha. Yamazari lazo. Hotel lurim filay. She's a god said. Such a massacre. No. Guru Yasav Yaga, Edelu, Katiri Lipchi Lade Kajaro Sanudoni Bonai Yasav Yago, Bigo Tamir Piamasari Yalu, Wonkantare, Bugu Daiha Chulumu, Mashiavu, Amaze Mashiavu, Mahopu Dua, Maze Shida Bugu, the Shini Dad. And of Yasav Yaga, Loma, Amaze. Jubia, Bauja, Quaja, sorry, Mateo. Pierce on Biro, Singer, Yadojin, Dujine, Lu, Suraha. Jamaserian, a Bada Biro, a Meset Surabari, eh? No. Massinje Usra, Pehau, Yunale, Sevilla. Oh, Mane, Enomabu, Kamasasamu, Mishu, Jamaseria, Sipila. สินเจริญญมัสสริยะไม่ผิดได้หูล่ะบลุมาผิดมาแล้วสุดะตีเจินเนี่ยใส่เนี่ยไอ้นี่กูเบกงกูเบไล่ได้ขาจ้ะเนาะยัสสะพะยาที่ตุฎันฮ้อบ่ผิดล่ะเนาะถ้าตุฎันบ่ล่ะจริงๆเออเมสสะพะยาฮ้อล่ะฮะดีดวายันดวายะตมปัตติสวยสกะลงนี่สิดิกามกฤษะนี่ฮะ นะอูจินนะอูสัสสะเนี่ยกฤษะนี่คือดวายันตมปัตติสงฤทธิ์สงฤทธิ์ลงยะได้อลุญูรู้ทีโลตําเนี่ยสัพเพเยอสุပြောล่ะเนาะดวายันดวายะตมปัตติอตวยเนี่ยอตวยเล่นี่เนี่ยปิโลได้กฤษะรู้ทีโลนําไปถ่าบ่เนาะถ้ายินเจได้สกะลงบ่ยินเจได้สกะลงเดี๋ยวเราสักเซอร์ริเลชั่นชิพก็ပြောล่ะเนาะ เอ้อกามกิสสะสัสสะมุเนี่ยปัตตะพี่รอยัสสะพะอีจุปอกเปี่ยวจ้าจิไม่ใช่เว้ยเนี่ยลงว่าปิปิสงสงสินเส้นเจเจจิตเนี่ยสรว่าเบลุหาขอละเลยรู้สวยหอบพี่เอ้อเราอึ้งญาเมกามสัสสะมุไม่ใช่ดาတော့มันเนี่ยตะหลอกนี้เนี่ยญามสารีหาที่อเมเสกินเนี่ยญามสารี อเมเสกินเนี่ยญามสารีอ่ะไม่ผิดได้อูไอ้หนอมไม่อยู่เนี่ยอเมเสกินเนี่ยญามสารีอ่ะไม่ผิดผู้เด้เนาะญามสารีอ่ะตึกขะโกโกสอดติทายอยู่เนี่ยปิสงเนี่ยสินเจเนี่ยญามสารีอ่ะไม่ผิดผู้เด้ตะชู่ปกโกเนี่ยกามสัสสะมุไม่ใช่ล่ะมันเนี่ยทุโดบาฤทธิ์ผิดนี่ตัดตรงซะ อมโยธมีเตี่ยวเยปิสุอยู่ยามหมู่ตายาณีได้ปกโกกามสัสสะมุรอไม่ใช่อมโยธมีก็ฮล่ะดีนันดาฤเล่มไปเด้อมโยธมีเยปิสุหมู่คันเด้อรู้สึกว่าอมโยธมีเยปิสุหมู่คันเด้อนี่เน่ไปเด้อเยชูไปเด้อส่งเน่ไปเด้อสาเรมาบาตุกัมมัตตะอุสสาตนะปริมัตตนะ นาปนะตัมปะหะนานันตาริยติตัมปะหะนันตาริยติอมโยธมิยะปิสุอยู่ยามหมู่ฤตายาณีได้ปกโกหากามสัสสะมุไม่ปิ่บไปแม้รู้ตุยะปะมาสริยะอาจารย์หาอเมเสติสิเดอุสิเจอุโลตุสุเอราโหเวมีรุงเงินรู้เปล่าเนาะมีรุงเงินเสร็จแล้วก็อริยะဖြစ်ละยะสวะยะกูเรงก็เลยเมทุนะตันโยคะหลุต้องเนี่ยเมทุนะตันโยคะสวยสกะลงต้องเนี่ย ဒီဆက်ဆံမှုတမျိုးပဲဒါလဲယောသမီးတယောက်ရဲ့ပြုစုလုပ်ကျွေးမှုကိုတာရတယ်ကျင့်တတ်တယ်ထားကိုပဲအလိုရှိနေတယ်ရထားလို့ရှိရင်လည်းပီတိတွေဖြစ်တယ်နှစ်သက်နေတယ်အဲ့ဒါဟာကမ္မစရိယာရဲ့အမဲဆက်ပဲတဲ့ကျိုးပဲပျောက်ကျိုးပြတ်ပေါက်ချပျောက်ချဖြစ်ခြင်းပဲလို့ဒီချက်ဟာလည်းပဲ ဒီဗြဟ္မစရိယအမဲဆက်ထင်သွားခြင်းပဲလို့ယောက်ျားဟောပြောတယ်။ဒါဟာသူကျင့်တဲ့ဗြဟ္မစရိယသည်
Senjere, Pieso net, Pyamasri, and you much food. Paja no swing. Nayo don't be too neat, not Nayoki, not. You the media, ye. Damn it, you the media, ye. Pusu, you ya moon it, but then they did it. No. Oh, Pyamasri, sexual relationship, Meshibi, medal. Kukaya, yen, sasamu, sheep. No. ตายานี่เลยจิตนั่นนี่เลยสวยเรียตัวตัณหาเนี่ยสัตว์ไปหมู่ชื่อนี่แต่จังหวะนั้นตู้เย็นเนี่ยต้องอาจารย์หาลงวัดเส้นเจี๊ยบพี่สุเนี่ยอาจารย์มหบุรุษเนี่ยเอร่ากูเอริยาต้องอาจารย์หาที่แบบกูเจี๊ยบเนี่ยอาจารย์หาเมื่อสักทีชีดีตัวจังที่อาจารย์กูจังบิวบี สาดีอะไรไม่รู้ไหนมูสุราอะไรไม่รู้ไหนมูบารณาอะไรไม่รู้ไหนมูสุลุระตันยามลูกรูปเยอะตู้เจ้าเส้นเยื่อมูไม่ใช่ดีด้วยจ้ะนับริมโอสดีสาดียาสราญะบารณีนะสาดีสุริยาอะไรไม่รู้ไหนมูสราอะไรไม่รู้ไหนมูบารณาอะไรไม่รู้ไหนมูที่ว่ามาจงด้วยอะไรโตกะสุราอะไรไม่รู้ไหนมูปรีดีว่าอะไรไม่รู้ไหนมู ทุกข์ทรมานได้เลยไม่รู้ไหนมูอุปายได้สุดเลยสิบเป็นมั่งมูอะไรไม่รู้ไหนมูน้องสงกงงงย้อยดูสิทุกข์ก็ไม่รู้ไหนมูเอริมยาด้วยเจ้าทุกข์กันนี่ทุกข์สงในเนี่ยสวยตัดดิมชิวปั๊บเลยรู้สิมีทุนนั่นตายเอากระตัวมีผิดนี่เลยกำกงอายุเนี่ยปัตติวิตายามูผิดนี่เลยแต่จะมุดดูเยี่ยมยาด้วยเจ้าเมื่อเสด็จเนี่ยผิดนี่เลย มันเส้นเจริญมันเบี้ยวเนี่ยมันต้องเจ็บเสียดแต่จะคุ้มไหมเนาะมีอุตมีเยี่ยบยูสุยูยามูกูชินนัตตาเนตเตลีดาน้องจะคุ้มอะไรอีเอริลูโรมีอุตมีเยี่ยบยูสุราชูยาราชินนัตเนตเชมโนมันชิวเร่ดาวิมาโนตัวปะโลดงสุยมาดูกามินัตตาเดนเต็นสกัดดี มีอุตมีเนี่ยชีจามอเดียร์พี่เอาไปหรอมีอุตมีเนี่ยสกับพี่เอาเนี่ยอะไรกูไปดูกับชินนั่นชีจารีพี่เอาเนี่ยเดี๋ยวเนี่ยเดี๋ยวสาเรนเอาเดี๋ยวพี่เอาเนี่ยคนนั้นรู้มีอุตมีอันนี้พี่หรอพิสูจน์อะไรมาหอบผู้ตัวเย่โม่พี่เอาสบีมีอุตมีเนี่ยที่สกับพี่เอาเราดูชินนั่นนี่เลยเอริชินนั่นพี่หรอที่ข้างใต้เจ้าชินนี่เลยพวกหัวเลยจ้ะไม่ทุนนั่นแต่เราก็จะมีอุเบ พอไม่ถูกนั่นเราสิสกับพี่คนนี้อะไรข้าเจ้าตู้ตันจานี่อะไรตู้มีนี่อะไรอะไรก็มาตายานี่เราตายานี่ดีด้วยเจ้ากามาสัสสัมมุมิชิวิโนดาเจนียาเจโนกามาสัสสัมมุตะคุเวปโนอัตตานจาเรย์ยมีเนสเรตที่เสียอายุมาเลยกามาลุขวาราเวอัตตานุเลกามาลุขวาราเวพุทธวาสุเรกามาบาบาวิเมนุอัตตานุ ดีมีเนี่ยอะไรรู้ตาดีเนี่ยชีวิตเราดูจริงนะอายาเนี่ยดีตัวเจ้าที่เช่นพี่มาสิริอาจารย์ก็จริงเลยตอนเนี่ยที่รู้เช่นยูจุลุนในรู้เช่นเลยเว้ยแต่ฮะพี่มาสิริอาจารย์เมื่อเสร็จคือเว็บเช่นเดียร์แต่ดูดีอะไม่ถูกเงี้ยลูกขอแต่ดีอะเช่นกันหรอบารอนส่วนฮอบบี้ กามาสัสสัมมุเลมิชิวมีอุตมีเนี่ยตัววาวาตาฮาฮายิยามโมเสียซาลัยน้าวไลพยองไลสุราเลมะเลวฟูเนี่ยตาวิเวลุปาเลวดงสุยมีอุตมีกูมีอุตมีเนี่ยตุฮามีเลวยินส่งบีโรตาเซนเดจีนี่เลยจีบีโรตายานี่เลยมีอุตมีกูมีเลวยินส่งจีบีโรตายานี่เลยตาลัสิเดนะ มีอุตมีมีเลวุตมีเลวุยินส่งบีโรตายาเรศัยเนี่ยจีนีรู้สิสกัดตะลุ่มมาไม่เบี้ยวบีเมลุมีเลวุเนี่ยส่งบีโรจีนีเจฮาเลเวมีทุนนัตตายอกาตมีอุเบเดพอดูรู้สิจีนีอะไรอุตุจีนันดิจีนันดิโรตุมีอะไรจริงอุจีนเนี่ยสุริฮากามาสัสสัมมุมิชิบีเมลุทวายงาจีเมสุยจีนีระจีนันบีโรตันนารากาบวานีระพิจดอจาว ถ้าหาเลยเว้ยไม่ทุนนั่นตายก็จะมีอยู่เว้ยสัสสัมมุติมีอยู่เว้ยลูก
era siroshene, tujine, jamasriyaha, di, pisonet, jamasriya, mapshifu, senjere, jamasriya, mapshifu. Era kubiorari, chile mesui, mesoviaha, emidama bibisonet, jamasriya, jensen ku, hora, mapshif, no? Kekomi, notakuara, amyodami ne, somzi biro, mialonin somviro, Chishu chinna taya nira le malo ba ure. Palo dong sui. Hube inga, hube kanga. Amyodami the chinsu nira u natong vira. Tiyane vira chinna. Tomo, amyodami se gabio nira u tua chinna. Amyodami ye mo nira le u tua divagani natong vira. Piti pien. Tomo, amyodami ngujue nira u ve divagani vira. Di, they kind. Any lu, have you pinned illusion, eh? To genev your master yaha, singer of your master yam shibuli. Daleve, betuna, dioga, the muve, betuna, dioga, the muve, tana, mute me, pandavio, tanaraga, chinid, absinoya. Do ye, yado, jingo, genev your master yaha, a bezet in a chinid. Messenjevu, Mabiesomu. Dilu, Namali, Chekuleve, Yasavia, Shimbiade. Get none, Namangajaro. Hode, amuse me net. Gamasana, Mashivu, no, Mashio Nemo, amuse me, abuse you, Yamu, Makamu. Now we don't do cheese and now beyond Alemalofu. Yalonian so me chi alem lofu. Atmango not homido genanid alem lofu. Palo dons or teote. She a king up. Amuse me net. Duha. D. She a get ari. Sagabio get ari. Do do. No young get ari. Erari. Piandue. Vido. Tari will land lanso be. Chinatni de Lucien, away. Pyamatuya, Pyamasriya, Myadojinha, Bezer Tinni Vide. Pisone, Pyamasriya, Pshifu, Sinjere, Pyamasriya, Pshifu. Amyudvi Boma, Adigahari, Pyambiro, Lansui Nide, Mituna Tayoga Sorane Dua, Chinni. Dale Mirung et Amyudu, Trupyo, no? Then Yavin, the Kama sure, Lujin se ha ayundi bongani, makwanai nidem ya dua. Tashin. Yaso bhyaye tiyaroga. Ti raga u peshane mujiya ma u. Ero ma peshawe ne dubwa ni desu. Piyaye soma ne sanje ni. Ara sanje ne, jamasriya jenga. Raga u pebu, doda u pebu, moha u pebu, kilidari u pebu, jenna pshede. Todo, eri lu chin ni ba liye ne, raga ne piyan duen ni re, sulu shin. Dale me, yomu tra nai ni re, kisha ta kupi lu. Tu chin ni re, miya doa chin ha, bibi so ne, sin je re, miya doa chin, shipa u. Sanu do ni, po na ji gu, miya sa piya, shin piya. No, chong nam bai, Jaro Vashin Vyaranso. How dare a kubyongerari to the kumab lofu? Amyodamine, a day dunga, sagabyoge, yege, moge rari ule, pyandui biro, chinna ni re se me pshifu. Tabi mendo tu babshin ni donso. Vishyosa chanare, ayatega, Sanimo nanu, Pyobyo Shun Shun, Dwara Lara, Sara Dauta, Adu Dwebido, Nita Nyara Rego, Chibido. Ajara say Lipshit Lushin, anyway. Dale me to Nathanyo at the Mube. Ajara da. Tu Nepa Devi Bama Mashibi Medu. Erilu, Zonwego, Ajara. Sanimo nan Yago Chibido, Ajara. Chinna de Drubwa, Pyoli Medu, Yusa. Erilu. Tumya,
ตั้วตั้วเราก็ฉิบิ๊อ้าชะเลยใส่ผิดนี่รู้สิเนี่ยเว้ยแต่ไม่รู้น่ะตายองก็ตะမျိုးเว้ยไม่รู้ไงตะမျိုးเว้ยตูเจ็ดเนี่ยญาติเราอาจารย์หาแม้เสร็จดิฉิบิ๊ดิปิสุเนี่ยอาจารย์ผิดผู้นะสมญาติรู้ฮอดแกนอกคนนี่นัมเบอร์จ้ะรอเอริโลเลยตูไม่หลบป่าวเด้ အမျိုးသမီးနဲ့ပတ်သက်တဲ့ကိစ္စတစ်ခုမှသူမရှိဘူးအခုပြောတာတွေကအမျိုးသမီးနဲ့ပတ်သက်တာတွေကြီးပဲသူမြန်သောအကျင့်ကိုကျင့်တယ်မျိုးသမီးနဲ့ဘာမှမပတ်သက်ဘူးဒီခုနကမှကြတော့မပတ်သက်ပေမဲ့လို့သူဒီပြမစရိယမြန်သောအကျင့်ကိုကျင့်ခြင်းဖြင့်သူရင်နဲ့နှလုံးထဲမှာလူကျင်တန်တတ်မှုတစ်ခုရှိတယ်ငါဒီမြန်သောအကျင့်ကိုကျင့်ခြင်းအားဖြင့် နောက်ဘုရားမှာနတ်မင်းရဲ့နဲ့ဖြစ်ရမယ်နတ်နတ်ရဲ့နဲ့ဖြစ်ရမယ်တကူကြီးတဲ့နတ်မင်းနေထင်ရှားတဲ့နတ်ပြည်ဒီအကျင့်နဲ့ပဲဒီအကျင့်ဟာနတ်ပြည်အတွက်ဘုန်းတော်ကြီးတဲ့နတ်ဖြစ်ဖို့အတွက်ဖြစ်ပါစေဆိုတဲ့စိတ်ဆန္ဒလေးတခုရှိလာတယ်နော်အိမိနာဟံတိလေနဝဝတိနဝတပိနဝ ဗြဟ္မစရိယေနဝဒေဝောဝဘဝိတ္တိဒေဝိညတရောဝါဆိုသူကျင့်တဲ့အကျင့်နဲ့သူကနတ်ဘဝကိုဆုတောင်းတယ်နတ်မင်းကြီးဖြစ်ရပါလို့ဤလို့အဲ့ဒီလိုဒီဘဝတစ်ခုကိုပေါ်မှာတာယာတွေ့တာပြီးတော့ဆုတောင်းပြီးတော့ကျင့်တဲ့ဗြဟ္မစရိယဟာလည်းပဲအမဲစက်တွေထင်တဲ့ဗြဟ္မစရိယပဲတဲ့ပြည့်ပြည့်စုံတဲ့ဗြဟ္မစရိယမဖြစ်ဘူးတဲ့ဒါလည်းအမဲစက်တစ်ခုဖြစ်သွားတယ် ခုနပြောတယ်မြန်သောအကျင့်ဆိုတာကိလေသာပယ်ဖို့ကျင့်တာဖြစ်တယ်။သူကကိလေသာတိုးပွားဖို့ဖြစ်သွားတယ်။အဲဒါကြောင့်မလို့မပြည့်စုံဘူးမစင်ကြယ်ဘူးလို့ရသော်ဗျာ။ဒီခုနှစ်ခုကိုမေရုံငယ်ခုနှစ်ခုအနေနဲ့မှတ်သားနေကြတယ်ပေါ့နော်။မေရုံငယ်ခုနှစ်ခုဆိုပြီးတော့ရသော်ဗျာသုံးတဲ့စကားလုံးကလည်းတတ္တနံမေထုနသံယောဂနံဆိုတဲ့ဒီစကားလုံးကိုသုံးတယ် เมรุงตบอမျိုးสั่นเนี่ยเปรุงตบอမျိုးสั่นเนี่ยตัวอายุเนี่ยใส่เนี่ยนักขุป้องสับพี่รอรากะโหมวยพวาณีเดอณีทาမျိုးဖြစ်ดิด้วยจ้ะอ๋อだแลเมรุงหมู่ตะမျိုးเบ้ลูกยศวะเพียงก็โลกหลูฤเยพระมัสสารีพระมัสสารีเนี่ยเนาะ ရသောအကျင့်ကိုကျင့်သူလို့ကိုယ့်ကိုကြောညာထားပေမဲ့လို့အခုပြောတဲ့အနေထားတွေကမကင်းကြဘူးမကင်းလို့ရှိရင်သူကျင့်တဲ့အကျင့်ဟာပြည့်ပြည့်စုံတဲ့ဗြဟ္မစရိယမဖြစ်ဘူးလို့သူတို့ဆိုကြတာပေါ့နော်အဲ့တော့ချုပ်ပြီးတော့ပေါင်းကြည့်လိုက်မယ်ဆိုလို့ရှိရင်ဒီကာမကိစ္စကျူးလွန်တာတော့ဒါမေရုနာသေးချာတယ်အဲ့ဒါတော့မေရုံကြီးလို့မှတ်လိုက်ပေါ့ ကမ္ဘာဆက်ဆံကမ္ဘာဆက်ဆံကမဟုတ်ဘဲနဲ့နော်နံပါတ်1အမျိုးသမီးရဲ့ပြုစုယူရမှုကိုတားရတာနံပါတ်2ကအမျိုးသမီးနဲ့အတူတကွာရဲမောနောက်ပြောင်ချီဆဲပြောဆိုတာနံပါတ်3ကအမျိုးသမီးနဲ့မျက်လုံးချင်းဆိုင်ပြီးတော့ကြည့်ပြီးတားရတာ နံပါတ်4ကအမျိုးသမီးရဲ့အပန်းတစ်ဖက်ခန်းကဟိုဘက်ခန်းကနိုင်ရန်တစ်ဖက်ကအမျိုးသမီးရဲ့အပန်းကိုကြားပြီးတော့ပါရတွေ့တာမှုတွေဖြစ်တာနံပါတ်5ကအမျိုးသမီးနဲ့ပြုံးခဲ့ရေခဲ့စကားပြောခဲ့တာတွေကိုပြန်လည်တွေးပြီးတော့ချစ်နှက်နှစ်သက်နေတာ နံပါတ်6ကတော့စနီးမောင်နှံနှစ်ယောက်ကိုကြည့်ပြီးတော့အားကြပြီးသူတို့လူဖြစ်ချင်တာနံပါတ်9ကတော့ကိုကျင့်တဲ့ဗြဟ္မစရိယဟာမြတ်သောအချင်းဖြင့်နမင်းတို့နတ်ဘဝတန်တာပြီးတော့ကျင့်တာနတ်ဘဝရောက်ဖို့မြတ်သောအချင်းကိုကျင့်တယ်အဲ့ဒါကိုမေတုံငယ်9ပါးလို့သူတို့ပြောတာ
sexual relationship mahopu, todo teniyapsin. Kamu ayong kisari boma, dada muri jina muri pshinir. Eri pshinoja, tu chine miyadoa chini, amese tini de miyadoa chime, chubya de, pao de, kwejapsi de, piao chine sure, pipi sone, senje tansine vimasiriyama pshifuru. Yes, of yaga, tilu hora. Tilu hobbido. Nikonjo one, yes, of yaga, pahole don't sue. Tinigonjo liaro. Ponai tendalum hopu look, solo red david ya. Ponai yaro, yo yo shishi. Amaludia do it, do mabo. Ah. Korma, Piaha, Enoa, Eno Shigere, Sunishide, Tashide, Vidazurishide. To Chuchani, Yasolushina, Sidoria de Otero Moga Upo. No, Sura, she did it. No? I know. Penny never so. Korma Piaha, Sunqua Laya, we went to Tusigaro. ตะคะเตียนจ้ะတော့ตาลွန်เนี่ยตาลွန်เนี่ยสิทธิ์เนาะสนีลွန်เนี่ยสิทธิ์ကလေးတော့ဖြစ်ကောင်းဖြစ်လေဦးမယ်သူမြတ်တော်အချင်းကိုကျင့်နေတယ်လို့ဆိုပြီးမဲ့လို့အဲ့ဒီစိတ်တွေဖြစ်နေဒါပုရုဇဉ်တရားနေနဲ့တွေးနိုင်နေတာတွေးနိုင်ပုရုဇဉ်တရားနေနဲ့ဒီလိုပဲတွေးမှာပုရုဇဉ်တရားအဲ့လိုပဲတွေးတာကလေးဒေဝရရဲ့အဖေသုဘဗုဒ္ဓဆိုတဲ့ เทวราโดยตอเตราโรด้วยอภิตูสร้างซะล่ะเวฉิเทวราโกไรแลสร้างซะล่ะบ่รู้สร้างดิตัมมันตุริสร้างซะล่ะรู้สร้างไตฏฐะกอรมะหางาอมะตัวเราแก้บ่ยาบ่ได้เทวราก็แก้บ่ยาได้ดาวโมดาวแม้ไอ้เนี่ยยีได้สักการิได้เทวราก็จี้นี่เนาะได้จี้ได้เอ้อ ง้าอำมาโกอยู่ပြီးတော့ကလေးတယောက်เนี่ยပြစ်ထားခဲ့တယ်ဒါတွေးပါပဲလေဒါအရက်တွေးတွေးရင်တော့ဒီတိုင်းပဲတွေးပါง้าမအကိုယူပြီးတော့ကလေးတယောက်เนี่ยပြစ်ထားခဲ့တယ်ပြီးတော့ง้าသူ့တန်ရုပ်စင်းเนี่ยသင်္ကန်းဝတ်လာတော့ง้าကိုရန်လုပ်တယ်ง้าပေါ်မှာမကြည့်ဘူးง้ายန်သူဖြစ်ရတယ်ဆိုတော့ဒါတေဝရရဲ့ဒါကြီးချက်တည်းอ่ะအဲ့ဒါတွေပါအဲ့ဒါပါ တကယ်လဲဟုတ်မတမ်းမရှိဘူးမဟုတ်ရှိသေဝရရဲ့ဒီသေဝရရဲ့ပြောဆိုမှုတွေနဲ့ရသော်ဘုရားပေါ်မှာအထင်မြင်လွဲနေတဲ့တာကိဝိမင်းတယောက်ရှိတယ်သူကဌာဏပါဠိလို့ခေါ်တယ်ရသော်ဘုရားစီကိုလာတဲ့အခါမှာရသော်ဘုရားကိုငေါ့တော့တော့ပြောတော်တာလေသူပဲ ทีวรากะตู้ก็ပြောท่าอะคูပြောได้สกาดิทีวรากะပြောงามาอยู่เลยกลีเตียงเนี่ยปิดท่าแกเลยพี่รองาติงงาหมดแล้วเปลี่ยนเนาะเลยงาโกอุษาไปบุโหตาริพุทธะรู้หมอกกลันโนเวชื่อดันตินเนี่ยงารู้จะรอจองโทษท่าเลยดาลูขันษาน่ะดีใต้ไม่ขันษาနိုင်เนาะขันษามาเวบ่าวรู้สึกตัวยกกว่าเลยต่อเลยญีโกเลยต่อเลย ไอ้ที่มาดูอุษาเปยจิไม่ขันหรอกอุษาเปยจิไม่ขันหรอกอุษาเปยจิงาเวอุษาเปยอ่ะมั้ยอะคือเราไม่รู้เนี่ยโหเปยมนะฤปุญนาฤตัวอุษาเปยฤตาริพุทธะเราไม่กลั่นเราปุญนาฤตัวเป็ดน่ะตาเปยฤตาโรจะเราปิดท่าเลยดาตุ้ยขันษาเจตาลกตุริเยขันษาเจเนี่ยญีญุบบาญีญุบเด้อเออเอ้อล่ะรู้เว้ย ที่สานุตรงนี่ဆိုတော့ပုံနာကြီးကသူတွေးတာကောရမယဟန်ဟာမင်းသားဘွားတော့ငါအိမ်တော်ရှိတယ်ตาလဲตาတယောက်လဲရတယ်လို့ဆိုတယ်အဲ့တော့သူဘယ်လိုပဲတရားဓမ္မတွေနဲ့ပြတ်တော်အချင်းကိုကျင့်တဲ့ပုဂ္ဂိုလ်လုံးဝခံပြီးမဲ့လို့တခါတည်းရန်တော့ตาလုံးမှာပဲဇနီးလုံးမှာပဲဆိုတော့အတွေးလေးတော့တွေးတာပေါ့เนาะတွေးမှာပေါ့
အဲကြောင့်သူတို့လူသူတို့ပုံနာရီအကျင့်နဲ့ဗျာမစာရီသူတို့ကျင့်နေတဲ့အကျင့်ဟာဖြည်းဖြည်းစုံနဲ့ဗျာမစာရီတို့သူတို့ထင်တော့သူတို့လူပဲလို့စိတ်ထဲမှာတွေးပါဘို့ဟောလောကမှာလေဝေတို့ဒီဂရီတို့အတန်တူပဲလို့လေဝေတို့ဒီဂရီတို့ကွဲပြားသေးတယ်အတန်တို့တူတူပဲမြတ်တော်အကျင့်ကိုကျင့်နေဗျာမစာရီဆိုတဲ့စကားလုံးတူတယ်သို့တော့ ทีเดียวจิตเนี่ยเปญมาเปญมาสริยาเนี่ยโหเดียวจิตเนี่ยเปญมาสริยาทีกรีจ้ะတော့กว่าဥပမေဘွဲရတာချင်းတူတယ်ဒါပေမဲ့လို့သူတို့နှစ်ယောက်အရင်ချင်းချင်းကြတော့กว่าလူဟာဘွဲရတာချင်းတူတယ်အလုံးကိုင်းချင်းနိုင်တူတယ်ဒါပေမဲ့လို့ထမျက်မှုတို့အရင်ချင်းတို့ကြတော့ဘွဲပြတာပဲအဲ့တော့သူကအဲ့ဒီလိုလောကမှာဖြစ်တာတွေကိုကြည့်ပြီးတော့ ရသော်ပြားလေဂျမစာရီသူတို့ဂျမနာတွေကလည်းဂျမစာရီဆိုတော့ဒုဂျမစာရီလိုလည်းသူလည်းတူတူပါပဲဒါပေမဲ့ဒုဂျမစာရီကသူ့တဲ့တောင်တာသေးတယ်ဘာဖြစ်လို့လို့ဆို50ရှစ်နှစ်အိမ်တောင်ပဲပြောအောင်သူကဆက်ချောင်းနဲ့ကအိမ်တောင်ကြားခဲ့တယ်ဆိုတော့ငါတို့ကတာတယ်လို့ထင်ကောင်းထင်မှာပုံနာသူပဲယူဆမဲ့တယ်သူကအိမ်တောင်ပြုတ်တယ် အဲ့ဒါကြောင့်လို့သူမေးတဲ့မေခွန်လေးကဘောတော်တော်မေးလိုက်တာအရှင်ဂေါရမလည်းပဲဗြဟ္မစာရီလိုဝန်ခံသလားဆိုသူတို့ကတော့ဗြဟ္မစာရီလို့သူတို့ဝန်ခံတယ်အရှင်ဂေါရမလည်းပဲဗြဟ္မစာရီလိုဝန်ခံသလားဆိုရသော်ပြားကထိတိမိမိဖြေလိုက်တာဒီအချက်ကြောင့်နော်ထိတိမိမိဖြေလိုက်တာလောကကြီးမှာ ချုပ်ပေါက်ပြောက်ကြခြင်းမရှိပြီးပြီဆုံးနဲ့မြတ်တော်အကျင့်ပြမစရိယကိုကျင့်တယ်လို့ပုဂ္ဂိုလ်တယောက်ကိုပြောမယ်ဆိုရင်ငါ့ကိုပဲပြောလို့ရမယ်။ငါဟာပြီးပြီဆုံးနဲ့လောဘဆင်ကြတဲ့မြတ်စရိယကိုကျင့်သူဖြစ်တယ်။မှန်တယ်လူဘဝတော့ကအိမ်တော်မျိုးခဲ့တယ်။တောထွက်လာတဲ့အချိန်ကနေစပြီးတော့ပြန်ပြီးတော့တတိယရာတခါမှမရှိဘူး။ဒီဖျားဖြစ်မှာမဟုတ်ဘူး။ဖျားမဖြစ်ခင်ကလည်းပဲပြန်တတိ
Lua imbiam biro di yare ni tabu. Pialon diajene kama blok kepe mandaleso boru in papure luri di la bo, no? Ere lu kekera domabe, kekera di ne june kama. Nano upiame di yara mi umshi uru miasabiam. Ama buguri sorosieno. Ke, tuwa u imbiana gomare lu pshima. Vidasmine veniva rome. แค่แค่รู้สิอยู่เนี่ยแล้วช่อได้เลยอะเมษวะพะยามาไอ้หลุสึกกูจะสึกมาม่วนปูปูนี่เนาะเอ้าแล้วตลอดดาริโกกรรมวิเจตุขอได้ไอ้หลุไอ้เปียนเมคารายหลุมีตาสุวามาณีเวสรุสึกหาพะยาอะลองบวชกระเดะอ่ะลงวะลงวะไม่ชิเกอูเด้ข้องเนี่ยมา ยาสวบยากามวิเตลุต้องตัดหาเลยอ่ะบารมสุรุษิดุกระสริยะเจนเอาเป็นชงตัวพี่รอจำไว้ยายที่ไก่ตัวเลยไอ้นี่มาเปลี่ยนพี่รอที่เจมาเลยมันงานเนี่ยเจนเด็กกูเปลี่ยนเจไม่สุบีขณะกูเปลี่ยนพี่รอเอ็งอาลีที่อาเจนเนาะเอ็งอาญาบุตรอาสาหาระเปลี่ยนสาเรขันฮะ ไอ้ขณะกูเปลี่ยนพี่รอปีผิวละไอ้ที่เชิงนี้มางั้นขณะกูเลี้ยเปลี่ยนพี่รอปีผิวละวะล่ะลูกสุราลีตุยละกูเว้ยเนี่ยสอบยากรรมวิเดลุตมัดที่วิเดมิวน้องทำมาพิเศษอย่างอู้ไอ้เรากรรมวิเดไอ้ที่ยาเรกรรมวิเดมาหูเนาะไอ้เรานี่เรากรรมวิเดลุตมัดพี่รอเนี่ยสอบยาที่ตุยมิวกูไม่ตุยรอเราเน่าช่องเปลี่ยนเนี่ย ดอกเธอบีดอกยันต้องจริงกูจริงเนี่ยเชิงอาสาบีดอกพยายามดอกจอมเปียงเอร่ามันชีเกวใส่เทลมาบ่าวเขาเนี่ยเลยไปร้องมามาดูยามเส้นเราเอรุตันเส้นเส้นเจ้าจริงเอเดสุระทิ้งชาใส่ดูยี่ปงนัยยี่เช่นนั่นลูกเอ็งกูร้องในเลยไม่ลูกเงี้ยน้องอาริเปียงตัดดีอันในเลยไม่ลูกที่ลูกหามอยู่รีพยายามมา Lohwa Mishivu, Lohwa Mishivu, Surangu, Tinsha'o.
ยะสวะพี่สุบีนิกงชุบได้อาการจ้ะเราเท่พี่แล้วนิกงชุบได้ยะสวะพี่ยาวะกิเวนสาหังเพมนะอิเมตังตัตตนะเมทุนะตันโยกานะอัญญะตริญญะเมทุนะตันโยกานอัตตระอัปปิหินังตมนุปะเตยเปล่าลูกล่ะอะคูเปล่าได้ 9 ခုနှစ်ချက်ခုနှစ်ချက်တစ်ချက်မှာရသော်ဗျာဟောခုနှစ်ချက်ခုနှစ်ချက်ကိုပြန်ပြောပြမယ်ခုနှစ်ချက်အမျိုးသမီးရဲ့ပြုစုယူရမှုကိုတာရတာတစ်ချက်တစ်အမျိုးသမီးရဲ့ပြုစုယူရမှုကိုတာရတယ်နှစ်အမျိုးသမီးနဲ့ကြီးစေရေမောရတာကိုတာရတယ်သုံးအမျိုးသမီးနဲ့မျက်နှာချင်းဆုံစည်းပြီးတော့ကြည့်ရတာကိုတာရတယ် 4အမျိုးသမီးရဲ့အတန်းကိုနားထောင်ပြီးတော့ตายရတယ်5အမျိုးသမီးနဲ့အတိတ်ကအတူနေခဲ့တာတွေပြောခဲ့ကြတာဆိုခဲ့ကြတာတဝတူကြီးစေခဲ့ကြတာတွေကိုပြန်ပြီးတော့တွေးပြီးตายရတာတော့မရှိဘူး6သူတို့ဘာတွဲသွားတာကိုလည်းကြည့်ပြီးတော့အားကြတယ်ခြင်းတတ်တယ်ဆိုတာမရှိဘူး ခွန် ဒီအကျင့်ရဲ့ဥတီကျဟာရသောအကျင့်ကျင့်ပြီးတော့နောက်ဘဝမှာကောင်းစားဖို့ဆိုတာကောင်းတယ်မှာမရှိဘူးဘဝအဆုံးတိုက်ရေးပဲမြတ်စွာဘုရားကျင့်တာเนาะအမှန်တရားကိုသိပြီးတော့ဘဝဒုက္ခကတို့မြောက်ရေးသွားတာနောက်ဘဝနတ်ဖြစ်ဖို့လည်းမဟုတ်စကြဝဠာမင်းဖြစ်ဖို့လည်းမဟုတ်ဘာဟုမှအလဲလဲလောက်တာမဟုတ်ဒါကြောင့်မလို့ဒီမေထုနာဒီတန်ယောကဆိုတဲ့ဒီမေထုငယ်ခုနှစ်မျိုးဟာ ရသော်ဗျာလောကခင်းရှင်နေဆိုတာပုံမှန်လင်းလင်းကျင်းညာလိုက်တာပဲရသော်တရားဟိုသူပြန်ပြီးတတိယဝဥလို့ဆိုလိုတာပဲထိပဲเนาะပြောလိုက်မယ်ဆိုရင်အဲ့ဒါဒီပြန်ပြီးတော့တတိယလွန်းစွန်နေတာသူ့မှာမရှိဘူးဒါလည်းမကဘူးသူများဟိုလည်းအားမကြဘူးဒီအကျင့်နဲ့နောက်ဘဝရဖို့ဆိုတာလည်းမမျှော်မှန်းဘူးဆိုတာကိုရသော်ဗျာအတိလင်းပြောလိုက်တာတိလင်းပြောပြီးတော့ဏိကုံးချုပ်မှာ အခုလိုမျိုးသမီးနဲ့ပတ်သက်တဲ့သို့မဟုတ်အလဲလဲလုပ်တဲ့တွေ့တာမှုဆိုတဲ့ဆက်သွယ်မှုမျိုးတွေသူ့ရဲ့တဏ္ဍာမှာမပြောက်သေးဘူးဆိုတာသူတွေ့မယ်သူတဏ္ဍာမှာဒီစိတ်ဓာတ်တွေရှိနေသေးတယ်လို့ငါသိသမျှကလပ်ပလုံးနဲ့လောကကြီးမှာဖျားရတ္တမေရတ္တဖို့ တောင်ယူတဲ့ညာတော်ကြီးကိုရတဲ့ဖရာဖြစ်ပြီးတော့ငါဝန်မခံသေးဘူးတဲ့။ဟောဒီအချက်တွေသူ့မှာမကင်းသေးဘူးဆိုရင်သူဖရာလို့သူဝန်မခံမှုတဲ့။အမှန်တရားကိုသူသိပြီးပြီလို့ဝန်ခံမှုမပြုတ်ဘူးတဲ့။ယတောစခေါ်အဟံပြမနာဣမိတံတတ္တနာမေထုနတံယောကံ။သူကိုယ်တိုင်လိလစဉ်းစားကြည့်လိုက်တဲ့အခါသူဟာယသော့ဖရာမှာ ဒီမေထုံငယ်လို့ခေါ်တဲ့မေထုနတ်တန်ယောကအချက်ခုနှစ်ချက်လုံးလုံးဝကင်းရှင်းတယ်။ရှင်နေနှလုံးထဲမှာကျွမ်းတဲ့ကျန်တာလုံးဝမရှိဘူး။လုံးဝမရှိဘူးဆိုတာသိတော့မှသူဟာတမတမုဒ္ဒအမြတ်ဆုံးသောအတိညာကိုရတဲ့ဖရာလို့သူဝန်ခံပြီးကြေညာခဲ့တာဖြစ်တယ်။လုံးဝကင်းရှင်းတဲ့အကြောင်းကိုမြတ်စွာဘုရား ရဲရဲတောက်တော့ပြန်ပြီးတော့ပြောပြီးညာနေစပ္ပနမေထသနံဥဒ္ဓပါတိနာမထူးခြားတဲ့ညာအတ္တနာမှာဖြစ်လာပြီတပ္ပိဋ္ဌညာတပ္ပိဋ္ဌညာဆိုတာသိကျင်လို့အာယုံပြုလိုက်လို့ရှင်သိစရာမှန်သမျှကိုအကုန်သိနိုင်တာအမြဲတမ်းသိနေတဲ့တပ္ပိဋ္ဌညာမဟုတ်ဘူးသိကျင်လို့အာယုံပြုလိုက်လို့ရှင်အပိပိန်ဒါစီမရှိဘဲနဲ့သိတာ မသိခြင်းဘူးဆိုလို့ရှိရင်လည်းဒီညာကိုအသုံးမချဘူးဆိုလို့ရှိရင်လည်းဒီညာကတော့ဟိုသိနေတာမဟုတ်ဘူးเนาะတချို့ကတောင်ယူတဲ့ညာကိုနဲ့ပသက်ပြီးတော့တန်တရားဖြစ်တဲ့လူတွေလည်းရှိတယ်တောင်ယူတဲ့ညာဆိုတာဒီအမြဲတမ်းသိနေတာကိုပြောတာမဟုတ်ဘူးသိခြင်းလို့အာယုံပြုလိုက်လို့ရှိရင်မသိတဲ့ဟာဆိုတော့ခုမှမဖြစ်ဘူးဘုန်းကြီးတို့တွေကြာသိခြင်းလို့ခေါင်းကုတ်လေပဲခေါင်းကစပင်ကျွတ်ရုံပဲရှိမယ
no? Oh, mati dari biaya juga ni. Jadi apa biaya jadi? Alam mau ti cendu, alam biru yang ti tu. Mati dalam siu, ada. Ada aku korang tapi ni dah sura, no? Abang yang ti ni dah sura, ada yudi siu ni. Eh ni belum lodi. Loga macam ni. Dah ada cakap, eh ni macam terang, eh dah biarlah. Biarlah aku, no? Kau mahu biar mahu, dah sura, lima biar mahu. Yang surah letu dua, tung cama. Yang macam mana? Kau mian lawan dia, pun macam ni, macam ni. Jadi macam ni, macam ni. Pun cuma macam ni. Yang surah letu tung cama. Kalau pun itu dia, mian lawan pun macam ni ada luai. Jadi biar le, di jangan dekau pun lagi susah. Kau mian ni, pun itu mian lawan. Di mian sih tu semua mian ni, yang ini mian ni. Kalau Jasa biaya tapi juga ni, ni ane sabar nabi, tadana udah pari surah. Ti cendusi, ti siat ya ramai ni pada bi, konsen on di deh surah, di beliau solora. Oh, atau macam mana sih? Jasa biaya mele li, cakada li, jahan ni lareka. Kudono begu agi sedi, jahan bayar lagi raro. Tama apa yang cuma sih, tapi juga ni sih ratu bayar lareka, sama di beh mau. Cik mesu enti me, tu tu macam mana ni? Tama apa? Pegalah lalu mirapo, mirapo. Tapi jangan jangan so, jangan cendera. Tapi jangan jangan mau bu, tu tu. Jasa biar kene, tapi yang di polare, di pura nak kadwaru, makli kota lalu sulai sejajiria. Tuh leh tapi jangan jangan yare tu, wongkanya. Tuh tapi jangan jangan, jangan tuh. Di nyanyi ya, eh ni lewe di nyanyi sini dah wele, no, tuan ni le di nyanyi sini, biar di nyanyi ti ni deh lu, terus di lu wongkan eh, biasa biasa lo, ada lu eh ni dong le di nyanyi sini deh lu, mau makan u biasa biasa, dah le yudi mama sih lah, no, eh ni deh cie belolo nyampe mah, biasa ya pekai belolo nyemar, oh pun cie bawa nyemar boh. Aduh, di tahun dekuma biasa biasa. Turu piore, tadatam, tamitam, jana tadatam, bersuperitam. Tu nyanyi ha, biaran si ni deh, ini deh cehyo, no ni deh cehyo. Biaran nyanyi alenteh ini deh suraku biasa biasa lemakan aku. Piyaku dengan tamu dengannya lemakan mau lu sobi, erau tau tau biro. Anau dengan buku coba sahij deh. Aram memangkan nehawe. Dewi di sana nama lelu, terusnya dah, no? Aitu dalam amiasa biasa tu biasa Dewi salu biasa. Tapi jadinya lu, terus biasa tapi jadinya senlu biasa nelu solu deh. Malu, terus biasa tapi jadinya mewarom sibu. Tambah walau macam jauh, yaudah dem sibu, no? Ini yang nengah mah dorang tu sana. Di, tersegar perbaiki ha. Tu apa yang nyari tengah lu? Mahal, asal lu bayi fauna, apa balik? Kalau tu penyari zaman tu bayi fauna sebiro, tapi aji patah le. Penyari itu tak masuk. Dah pura pada jangan le mah. Tu sekarang perbaikan pada dah. Tu sekarang perbaikan pada dah. Mau bener, ini yang mah tuca le, jangan tu. Di jualan niruye le. Tapi dia beza so, kelamses tua so sahutnya mah, tu cara tu ini yang dia seni dua, tuhan mieran loga tu leang biar so, leang biar so, tu kau mah mieran tu ah, tapi lu mah biu, biu tontar eh, tapi lu mah biu tontar eh, alu tu sana pukuli leh sih, loga itu leang sahutnya so biu, adi ni ni. Pautan berdoa, si cara, kebaji patah, tamyaji patah, soalnya ini yang ada biurisir. Eno, sunci jenne, lusong jadi, loga mah, mana mah miar. Ini yang dengan mah solusi ni, kredit sih dali. Mana di, yang lude agu duri, mana jadi cula ini. Si culu itu tangsen dua lusin, adi agu tu apa jauh tuan?
ก็เนื้อเราได้อากุตุกุญญาเยชูไลปาตาบยาตัวอะไรลุดด้วยวิโรเยชูได้อุดะกัตตุทิกาสะเยเนสเซจยังเราได้สารีชีพเราเอเอเบียดีมาเยชูลุชินแต่เนี่ยเราได้อากุตุมันเดียร์เองกงเจ้าได้สุวิโรเอเนียนังกามาเกณฑ์ที่เยชูวัยดีชีนิโรมันเนาะเชิงชีเจสะตัวเราเอาใจเราก่อนอะไรมา ตัวเอาดังนั้นลูกตุ้มยังเข้มแบบลูกพี่ว่าเราเด้ที่มีอุตมีลีเดียวกันเนาะเยี่ยชงลูกอากุตุรีเก่งกว่าไม่สุดเยี่ยงกาลีเป็นลูกเลยตุ้มเส้นตาบุญตัวอะไรก็ไม่เส้นตาผูกตัวเส้นตาเลยเยี่ยงกาลีเป็นอากุตุเชื่อมเลยเมื่อไรเยี่ยชงดีแล้ว เก่งอะไรเท่าไหร่สุดเนาะเมื่อไรเก่งอะไรเยี่ยชงเนี่ยปลุกเราไปหรอกอากุตุศิโรมาหรอกเราเยี่ยชงลูกว่าหรอกชีตัวเองเนาะจีรบยาวมาบ่ไอ้ลูกเสียนเนาะไอ้พี่มาบ่เสียนเนี่ยสิ่งนี้เลยคิดได้เราโกมาเราไม่เข้าไอ้ลูกมันมาเอามาเส้นด้านไหนนะเส้นด้านจีเนาะถ้าเรียกเด็กเกิดสิได้ เส้นทางไหนจะเอาโลกอะไรมาเสียงจีนเนี่ยประเด็นล่าลูกเสียงบาดาลียันเนี่ยประเด็นอะไรโลกอะไรอ่ะอันนี้เลยปะเอ็ดีมาเลยไปปูนายีอ่ะตุรกีมาสารีเนี่ยมีสบยาพิมาสารีตุรกีต้องตาเรทเนี่ยเอริมามีสบยาปูมุลเลเนี่ยงาบูพิมาพิมาสารีสิบเจ็ดงาจีเนี่ยพิมาสารีอ่ะส่งแม่ไม่ใช่วูส่งแม่ที่อคูบิโอเร มีดวงเงี้ยคนบ้าสุดาเนาะที่ปงนายจิ้วมาชี้นี่มาบ่ตัวเราเว้ยไอ้น้องมันพี่เว้ยนี่นี่จารีเกณฑ์ไหนมาไม่เข้าฟูบ่เนาะเอร่าจะมุลุยศวิยามากรรมศาสตร์มูพี่วูนี่นี่ตาซะกูเช่นเนี่ยเช่นเนี่ยปัตตาบีย้อนเว้ยตัวมีดอกมันเลวฟูเลยมีดวงวิญญาณปัตตาบีมีบาร์คุมามาพี่ฟูสุดาโก้ศวิยาปงเล่นเล่นเชื่อมีดอกนี่กงเจ้ามา อ่าฮะเอริไม่รู้ไงคนบ้ามันเก่งดีเดียวเนี่ยพยายามลูกวงคันได้บุงานเก่งลูกแต่พยายามลูกวงคันเนี่ยงามาตามอยู่ด้านเนี่ยนี่เลยพิลาวีเนี่ยมีเนี่ยพิลาวีอายามันดีมาสาดีที่ปัวหางานด้วยนอกสมบูรณ์ไปเนาะนาทีด้านนี้พูดได้บ่งานด้วยนอกว่าสมศิลป์ที่ดินเนี่ยที่ต้องดังกูจะสอบยาโอ้ สันตุตอนนี้ปูนายเย่เมื่อผีเองอันนี้บีร์เนาะยศวิญญาณตาโก้ฟอร์ร์บ้าเอรุลูกฟอร์ไลเดียข้ามาสันตุตอนนี้ปูนายเย่ยศวิญญาณเย่พี่บงสูบเนาะเช่นเล่นพี่ตาโก้เดียวนาจูนาจ่ายอะไรข้ามาตุ้มจีน่าอายามุรีพี่ตัวพี่ตัวลูกยศวิญญาณกูเวสิกาเดปูร์บ้าตาอุปาเดกาพี่ขายอยู่ตัวเรือลูก ที่ต้องได้สมมาดันเดินทาราพิเศษโอ้เออไม่รู้ไงคนบ้าสุดาที่เช็คคนเช็คกูพิจารณาบ้ามามีอ๋อเปลี่ยนเบี้ยวไม่สวยนั่นหมายถึงก็มีอุตมีเนี่ยพิสูจน์มือตายอะไรไม่รู้นั่นหมายถึงก็มีอุตมีเนี่ยเสียโมพิจารณา นั่นหมายถึงว่ามีอุตมีเนี่ยยังลงยันสมบิดอ่ะชีปีตายอะไรนั่นหมายถึงว่ามีอุตมีเนี่ยตั้งนัดทองบิดอ่ะตายอะไรนั่นหมายถึงว่ามีอุตมีเนี่ยเสียแข็งอ่ะสมบูรณ์จมูกอะไรอันดูดูว่าเนี่ยกูอะไรกูเปลี่ยนด้วยบิดอ่ะตายอะไรนั่นหมายถึงว่ามีอุตมีเนี่ยสนิมอันนั้นอุโรยปัวกู อาเจ้าปีตายอะไรนั่นหมายความว่ามีมิจฉาเนี่ยเจนตีลาบเช่นนับเช่นผู้ปวารคือต้องได้ต้องได้ปวารด้วยพิมาสิริยาอุจินาเอร่าฮะพิมาสิริยาเย่เมษเนี่ยมาพิเศษพิสูจน์เนี่ยเส้นเจเนี่ยพิมาสิริยาพิบูยศวิญญาณเจเนี่ยพิมาสิริยาดี ตามมันเปลี่ยวเลยเปลี่ยวมาสิริยาโมเป็นเนี่ยลงว่าพิสูจน์เนี่ยเส้นเจเรียเปลี่ยวมาสิริยาพิโลลงว่าคิดได้กินเนี่ยเปลี่ยวมาสิริยาพิโลลงว่าเส้นเจมีเมียพิสูจน์เนี่ยเปลี่ยวมาสิริยาพิเดสุรากู
ยาสับยาเจียนยาบีปุ่มเหมือนเล่นเช่นยาเจียมเช่นเดียเดียเช็คเห็นตัวเจียมไรดับบ้างลูกเบรุงเงี้ยคนบ้าลูกดูดีมีอันนี้เลยที่ไม่ชุนัดตายออกอะที่คนมีอยู่หาแต่ดีท้าเดียรีเอเมดามาเก่ามาเลยแต่ดีท้าวีโรไม่วีโรกูเลยแต่ว่าเสียดีคาบุกูสอดีเลยข้ามาสินเจตันสินเอาโจซาวีโร เจ้าสาวเนี่ยบ้าอาบีมาชีเวลุใส่เทมาเทมบีโรอาบีมาชีอุลุเทมบีโรจุลุมบีดับบาร์เลยแต่จะมุลุที่ใส่ได้มีอยู่ไม่เพียงดูเรื่อยๆจริงๆเจ้าก็อัตมาตานเลยอารุจินเนี่ยเจ้ามาสิยาเบสเกนเนี่ยเจ้ามาสิยาเชื่อมาลุกุศิกุศิตรีทาวีเสมาเส้นเจตันเชนเนี่ยเจ้ามาสิยาโกจินตุงไลน์นั้นในยาบาสิกงดรี ชีเจชาบีเมนาทองไลชาบอเนาะเอชิมพยาพยาดวีโดดูดีไรโซมาละเอชิมพยาพยาดวีโดดูดีธรรมะอดีญัง ยาสิสิยังสีตัญญาเลยธรรมะเดบินเชียนเจมบาปิลูจาวีอเมดาดานะธรรมะดานะเตียอัลลูโรโกปิลูจาวาโกอีเตียโรมยะโกโยติลิมยะสวานายูจาวาโกอี เดียร์ดอกเมียกูทัดดาบวุฒิสุสุรุพิษปูโจจ่าบาโกอีเย็นนี้เยกูอาทุบยุโรยาโดอีกามุดีในบัญชนาอีอาจารย์ชาวบ้านเชื่อใจดี อีกามุอีอภูบากาโกอมีอภาอภูอภาเชียดมารุอากุดุอเมียวิงาบากุอีต้องเจริญบุญเจริญกงโนลงสมยาสวา ตัดดวงดูอากุดูอเมียวิงาบากุอีกุดูอเมียกุศิยาจักกุนิพิเวกุศิเนพยาชนะจักดีพิจาบาลีกงดี อาโลจ้าจ้าเดียร์เมียเมียเมียชิโรมุจาวากงโน